မင်္ဂလာပါ CNI Knowledge အစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီပတ်တင်ဆက်ပေးမယ့် Knowledge အစီအစဉ်ကတော့မြေဆွဲအားကိုစန့်ကျင်နေတဲ့ထူးခြားစန်းကျယ်တဲ့နေရာဒေသတွေအကြောင်းပဲဖြစ်ပါတယ်ကျွန်တော်တို့နေထိုင်တဲ့ကမ္ဘာပေါ်မှာထူးခြားစန်းကျယ်တဲ့နေရာဒေသအများအပြားတည်ရှိနေပါတယ်သိပ္ပံပညာရှင်တွေအတွက်အပြည့်မထုံနိုင်သေးတဲ့ဘေလိဆန်နဲ့ဖြစ်စဉ်များလည်းတည်ရှိနေကြပါတယ်ဥပမာအနေနဲ့ကပတ်မြေဆွဲအားကိုစန့်ကျင်တဲ့နေရာတွေတောင်ကုန်းတွေနဲ့ရေတကုန်းတွေကိုလည်းကပတ်နေရာအသီးသီးမှာတွေ့မြင်ရတတ်ပါလေ။ဒါကြောင့်ကပတ်မြေဆွဲအားကိုစန့်ကျင်နေတဲ့သူစန်းအံ့ဩဖွယ်နေရာ၄ခုအကြောင်းကိုတင်ဆက်ပေးလိုပါရစေ။နံပါတ်၁ Mystery Spot American နိုင်ငံ California ပြည်နယ် Santa Cruz မြို့ရှိ Mystery Spot အမည်ရှိအံ့ဖွယ်ဥယျာဉ်တစ်ခုမှာမြေဆွဲအားကိုစန့်ကျင်တဲ့ဖြစ်စဉ်များကိုမြင်တွေ့နိုင်မှာဖြစ်ပါတယ်။အဲ့ဒီနေရာကို1939ခုနှစ်ကရှာဖွေတွေ့ရှိခဲ့ပြီး1949ခုနှစ်မှာအများပြည်သူလာရောက်လည်ပတ်နိုင်စေရန်ဖွင့်လှစ်ပေးခဲ့ပါတယ်။အဲ့ဒီနေရာမှာပုံမှန်မဟုတ်ဘဲခက်ဆောင်ဆောင်ဆောက်လုပ်ထားတဲ့နေအိမ်တွေကိုမြင်တွေ့ရမှာဖြစ်တယ်လို့လူတွေအနေနဲ့လည်းခန္ဓာကိုယ်ကို45ဒီဂရီစောင်းပြီးမတက်ရနိုင်လမ်းလျှောက်နိုင်မှာဖြစ်ပါတယ်။ဒါအပြင်အရာဝတ္ထုတွေကမြင်ရမှာနေရာကိုကြဆင်းရမယ်အစားနေရကမြင်ရကိုစံတက်နေတာကိုလည်းတွေ့မြင်ရမှာဖြစ်ပါတယ်နံပါတ်2တန်လိုက်တောင်ကုန်အိန္ဒိယနိုင်ငံလာသက်ဒေတာရှိတန်လိုက်တောင်ကုန်လို့အမည်ပေးထားတဲ့တောင်ကြားလမ်းမှာလဲကားတွေရမြေဆွဲအားကိုစန့်ကျင်ပြီးနေရကမြင်ရကိုစံတက်နေတာကိုတွေ့ရမှာဖြစ်ပါတယ်ဒါကြောင့်လေရင်တွေဟာအဒီတောင်ကုန်ပေါ်ကဖြတ်ပြန်ရမယ်ဆိုရင်ခဏနှိမ့်ပြန်တန်းခြင်းမပြုပဲအမြင့်ပေကိုမြင့်ပြီးပြန်တန်းလေးရှိပါတယ်။အဲ့ဒီတောင်ဆောင်လမ်းမှာကားကိုဆက်တက်ပြီးဂီယာကိုနထရနေရာမှာထားရှိမယ်ဆိုရင်တော့ကားဟာနေနေတဲ့နေရာကမြင့်နေတဲ့နေရာကိုဖြင်းညင်းစွာရွေလျားနေတာကိုမြင်တွေ့ရမှာဖြစ်ပါတယ်။ကျွမ်းကျင်သူတွေကတော့အဲ့ဒီနေရာဒေသမှာပုံမှန်မဟုတ်တဲ့တန်လိုက်ဆိုင်တွေကြောင့်အဲ့ဒီလိုအံ့ဖွယ်ဖြစ်ရက်တွေဖြစ်နေခြင်းလို့ယူဆခဲ့ပါတယ်။နံပါတ်၃ကြိုက်ထီယိုစီတီမြန်မာနိုင်ငံမွန်ပြည်နယ်ကြိုက်ထုံမြို့ရှိကြိုက်ထီယိုစီတီတော်ဟာလေမြေဆွဲအားကိုစန့်ကျင်နေတဲ့အံ့ဖွယ်နေရာတစ်ခုဖြစ်ပါတယ်။ကြီးမားပြီးမဆောက်တဲ့ကြောက်ဆောင်တစ်ခုရဲ့အစွန်မှာလုံပတ်ပင်90ခန့်ရှိတဲ့ဦးကောင်းပုံတံကြောက်တုံးကြီးတစ်ခုဟာကြောက်ကြလူနေပါတင်နေခြင်းဖြစ်ပါတယ်။အဲ့ဒီကြောက်တုံးကြီးဟာအဲ့ဒီအနေအထားနဲ့ပဲနှစ်ပေါင်း 2,500 ကျော်တည်ရှိခဲ့ခြင်းဖြစ်ပါတယ်။ရွှေချထားတဲ့အဲ့ဒီကြောက်တုံးကြီးပေါ်မှာညံတော်15ပေကံမြင့်နဲ့စီတီတော်ကိုတည်ထားခြင်းဖြစ်ပါတယ်။စီရီတော်တည်ထားတဲ့ကြောက်တုံးကြီးဟာလူတယောက်တွန်းယုံနဲ့လှုပ်ခါနိုင်ပါတယ်။နံပါတ်၄ပြောင်းပြန်ရေတခွန်ဒိမတ်နိုင်ငံရဲ့ဖာရိုကျင်းစုမှာလေမြေဆွဲအားကိုစန့်ကျင်ပြီးရေတွေအထက်ကိုစံတက်နေတဲ့ရေတခွန်တစ်ခုကိုမြင်တွေ့ရမှာဖြစ်ပါတယ်။ရေတွေဟာအောက်ကိုမကျဘဲအထက်ကိုစံတက်နေတဲ့ဖြစ်စဉ်ကြောင့်အဲ့ဒီရေတခွန်ကိုပြောင်းပြန်ရေတခွန်လို့အမည်ပေးခဲ့ခြင်းဖြစ်ပါတယ်။အမှန်ကတော့ရေတကုံအောက်ခြေကနေအင်အားပြင်းထန်တဲ့လေပြင်းတွေဟာအထက်ကိုပင့်ပြီးတိုက်ခတ်နေတာကြောင့်ရေတကုံကကျဆင်းလာတဲ့ရေတွေဟာလေပြင်းတွေနဲ့အတူအပေါ်ကိုဆန်းသက်ပြီးလေထဲကိုပြန့်လွင့်သွားခဲ့ခြင်းဖြစ်ပါတယ်။အခုတင်ဆက်ပေးခဲ့တာကတော့မြေဆွဲအားကိုစန့်ကျင်နေတဲ့ထူးခြားစန်းကျယ်တဲ့နေရာဒေသတွေအကြောင်းကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။နောက်အပတ်တွင်မှာလည်းစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေနဲ့အတူ CNI Knowledge အစီအစဉ်ကိုပြန်လည်တင်ဆက်သွားအောင်မှာပဲဖြစ်ပါတယ်။